2338ခုသံမုံလာဇန်9ရက်နေ့ညနိုင်အချင်း9နာရီခွဲပြီးပါပြီ9နာရီနဲ့36မိနစ်9မိနစ်လောက်ရှိတယ်မနေ့ကအချိန်နဲ့တိုက်တော့မကွာလားနေမိုးရွာတာနဲ့နည်းနည်းနောက်ဆက်ဖြစ်သွားမနေ့ကသီလဝန္တာသုတဝန္တာတော့ကိုစပြီးတော့ဟောခဲ့တယ်အစနာတော့ပဲပြီးပါသေးတယ်ရှင်မဟာဂုဋ္ဌိကမထေရကသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သုဒ္ဓနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာဘယ်လိုတရားများရှိရပါသလဲလို့မင်းများနဲ့အတွက်ရှင်သာရိပုတ္တရာထေရများကဆွဲလာနိုင်တဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးတရားတွေကိုရှိရတယ်ဆိုတာဖြေပြပါတယ်အဲ့ဒါလောက်ပဲမင်းကပြီးပါသေးတယ်အဲဒီနေ့အဲ့ဒီသံဃာ့ကလေးတစ်ခေါက်စီတော့ဆိုလိုက်ကြအောင်လို့သီလသုဒ္ဓာသီလသုဒ္ဓာသုံးသူမှာသုံးသူမှာဘေဟာရှုအပ်ပါရဏီဘေဟာရှုအပ်ပါရဏီဆွေလန်းနိုင်ရာဆွေလန်းနိုင်ရာမာခန္ဓာမာခန္ဓာသံသာရှုအပ်သည်သံသာရှုအပ်သည်ဆွေလန်းနေတဲ့ခန္ဓာ၅ပါးတရားတွေကိုယောနိသောသင်သောကျမ်းဝါဖြင့်ဝါနိမလမအားဖြင့်မနတိကတာပါနှလုံးသွင်းအားရှုအပ်ကုန်၏လို့ဖြေကြပါရဲ့ယောနိတာနိမလာမှာရှိရမှာဘယ်လိုအားလုံးဆိုတော့အိသာတော်ဒုက္ခတော်ရောဂတော်ကန္နာတော်သံဃာတော်အဂတော်အဘာရတော်ပရတော်ပါလောကတော်သုညာတော်အနတ္တတော်ယောနိတော်မနတိကာတပါလို့မနေ့ကဒီပါဠိကလည်းရွတ်ခဲ့ပါရဲ့နဲ့မပြရသေးဘူးအိသာတော်မနေ့ဝေလည်းတော့အဲမနေ့ဘူးလို့ဒါတော့လည်းအမှန်တိုင်းရှုမြင်ရမယ်ဒုက္ခတော့ဆင်းလို့လည်းရှုမြင်ရမယ်ရောဂါတော့ဆက်ကနေတော့နာရောဂါနဲ့တူတယ်လို့လည်းရှုမြင်ရမယ်ခန္ဓာတော့ပောက်ကွဲနေတဲ့အိုင်းမာကြီးများနဲ့တူတယ်လို့လည်းရှုမြင်ရမယ်အဲဒီထဲမှာအိဋ္ဌဆိုတာကတော့အများအပြင်နှုတ်တတ်နေတဲ့စကလုံးမှာပဲဒုက္ခဆိုတာလည်းနှုတ်တတ်နေတဲ့စကလုံးမှာပဲအဲရောဂခန္ဓာသံလအခါစသည်ဖြင့်အလုံးရှစ်ပုတ်လောက်ကတော့သူကအပူကြီးပါတယ်ဒီမှာညာလေးအချင်းချင်းပြောမှာပါပဲလူရင်းလာကနိစ္စဒုက္ခအနတ္တလူရင်းပါပဲအနိစ္စမမြဲတော့အပြင်မမြဲဘူးမမြဲတဲ့တရားတွေပဲလို့ပြအောင်ရှင်းရမယ်ပဂရိပုဂ္ဂိုလ်ရဲ့နေရာချင်းတော့မမြဲဘူးလို့ရှင်းလို့ရမလွယ်ပါဘူးခရားဟောတဲ့တရားပဲအသာရဟောတာမှန်ပါပဲဆိုပြီးတော့ယုံကြည်ပြီးတော့နှလုံးသွင်းရင်နှလုံးသွင်းမှာပါပဲမမြဲဘူးလို့ကိုယ်ပိုင်ညာနဲ့ထင်ဖို့ရမလွယ်ပါဘူးကွာအကျံပြင်းအားဖြင့်တော့ရုပ်ဟာမမြဲဘူးအဲလိုမမြဲတော့ဆိုအကျံပြင်းအားဖြင့်ဆိုရင်တဘဝမှာတစ်ခါသေးသွားတဲ့အခါမှာဒီကြည့်ကဟိုကွာတော့ပန်းမတော်ဘူးကောင်းထည်ကြီးကမှကျန်းနေတယ်အဲဒါတော့အဲဒီရုပ်ဟာမမြဲဘူးလို့ကျန်အားဖြင့်တော့ဒီလိုရှိရင်တော့ရှင်းနိုင်ကြပြီပါဒါပဲမဲ့ဒီလိုရှိုံနေရဝိပဿနာမှာရပ်ပါဘူးဒီဥစ္စာအကျဉ်းကြီးပဲသူကအဲခန္ဓာမဲ့ဖြစ်ပြနေရုံနာနေရဖြစ်ပြကိုသိပြီးတော့ရှုမှအဲ့ဒါရေးကြည့်ပါလေအဲ့လိုရှိချင်းတော့ဒီတော့မှာပါတယ်ရှေးဥစ္စာသီလဝတ္တသုဒ္ဓဝတ္တဆိုတဲ့အတိုင်းသီလနဲ့ပြည့်စုံရမယ်သုဒ္ဓကလည်းရှုဖို့ရှုနည်းအာထုံနည်းပါတယ်အတင်းတင်းကြားဖို့ထားဖို့ပါလေရာသမားနဲ့အာရုံတဲ့ပုဂ္ဂိုလ်ဆိုတာရှုဝရှုနီးလေသိနေပြီးရင်ပြီးတာပါပဲအဲဒီသုဒ္ဓအကြောင်းလေးတော့ခွန်ကျက်ပြောလို့ဖြစ်ပြင်းညာတရားပြီးအောင်လည်းဟောရအောင်မယ်သီလဝန္တာတော့သုဒ္ဓဝန္တာတော့သီလဝန္တာတော့တရားတော့စာအုပ်ကြတော့အဲဒီသုဒ္ဓပြည့်စုံမုန်းနေရေကြီးဒီနေ့ဆုံးပါပါတယ်အဲဒီမှာတော့အဲသီလနဲ့ပြည့်စုံပြီးတဲ့ခါကာလသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိဝိသုဒ္ဓိရခုနကအစဉ်တိုင်းတက်ရတာသီလစင်ကြယ်ပြည့်စုံနေစိတ်ဓာဝိသုဒ္ဓိစိတ်စင်ကြယ်ရမယ်စိတ်စင်ကြယ်ဆိုတာဘာလို့ဆိုနိဗ္ဗာန်၅ပါးခင်းလို့ရမယ်နိဗ္ဗာန်၅ပါးဆိုတာဟာတရားအထုနေတဲ့ပုဂ္ဂိုလ်မှာပို့ပြီးတော့ထင်ရှားတယ်တရားရှုမှနှလုံးသွင်းနေရင်ညစ်တဲ့စရာအာယုန်တွေပြီးသွားသွားပြီးတော့နေတာကိုစိတ်ကအမြဲတမ်းပဂရိကလေးကကြိုက်စရာအာယုန်တွေညစ်တဲ့စရာအာယုန်တွေဒါတွေပဲစဉ်းစားကြံနေနေတာပဲကာမေသာနာနိဗ္ဗာန်ခေါ်ရဲ့အဲ့ဒါလေ
ဝိပဿနာရှုတဲ့ပုဂ္ဂိုလ်ကတော့ရှုမှပြီးပယ်ရတာပါပဲ။ဇာဘာကဒေါသစိတ်ကူကလည်းသာတရားဖြစ်တယ်ဒါလည်းရှုမှပယ်ရတာ။ထိနာမေဒထိုင်မှန်ခြင်းမူဒါလည်းတရားဆိုရင်ရော်ရဲတဲ့ခြင်းတဲ့ဘောလေးတွေတစ်ခါတစ်ခါဖြစ်လာလို့ရှုမှပယ်ရတာပဲ။ဩဒိသစိတ်ပြန်မနာပုဂ္ဂိုလ်စပူပန်ပြရှိလို့ရှိရင်တော့စိတ်ပူပန်မှုလည်းဖြစ်တတ်ပူပန်ပြမရှိတဲ့ပုဂ္ဂိုလ်တော့လည်းမဖြစ်ပါဘူး။ပြောမှမိပြူမှမိတာလေညာလေးစဉ်းစားပြီးစိတ်မှစိတ်ကိုပါလို့ရှိရင်အဲ့ဒါခုခုစတော့ခေါ်ပါအဲ့ဒါလည်းရှိမှမိပြရတာပါပဲယဟန်တော်များဆိုရင်တော့ဒီလားနဲ့စပြီးတော့ခုခုစတဲ့ဖြစ်တတ်ပါလေမဖြစ်တယ်မဲ့ဖြစ်ရင်တော့ရှိမှပြရတယ်ဖြစ်တယ်လို့ဖြစ်ရင်လည်းအဲ့ဒီသာမယခုခုစကြီးငိမ့်သွားအောင်လို့ပြုပြင်ရကုစားရဝိသေကိစ္စယုံမှမှုတယ်အဲ့ဒါကလည်းရေးကြည့်တယ်အဲယုံမှမှုဆိုတာကသမထနဲ့ပတ်သက်ပြီးယုံမှားတာလည်းရှိတယ်ဝိပဿနာနဲ့ပတ်သက်ယုံမှားတာရှိတယ်သမထကမ္မထအားထုတ်နေတဲ့ပုဂ္ဂိုလ်တွေမှာဒီလိုရှုနေယုံနေသမာဓိရတယ်ဉာဏ်ရတယ်ဆိုတော့ဟုတ်မှာဟုတ်ပါမလားစသဖြင့်ဒီလိုတွေးလို့ရှင်လားယုံမှားတယ်ဝိပဿနာရှိရကြတာဒီလိုမြင်နိုင်ကြတဲ့ရှုနေယုံနေဝိပဿနာညာဖြစ်ပါမလားမတရားဖို့ရရနေတယ်ဆိုတော့ဟုတ်မှာဟုတ်ပါမလားစသဖြင့်အဲဒီလိုစဉ်းစားမှုဘာမှဖြစ်လာတော့ရှင်လားဝိသိကိစ္စပဲယုံမှားမှုအဲ့ဒါလည်းရှုမှပြီးလည်းရတယ်အဲဒီနိဝရဏတွေကင်းအောင်သွန်းနိုင်လို့ရှိရင်တော့သမထကမ္မဋ္ဌာန်းတစ်ခုခုနဲ့ဇံရအောင်အားထုတ်ရတယ်ပထမဇံဒုတိယဇံတတိယဇံသရုဌဇံပစ္စမဇံအဘိဓမ္မာနိသုဒ္ဓနိယကျင်တာသရုဌဇံနဲ့ဆုံးသွားပါလေအဲဒီဇံလေးပါး၅ပါးရအောင်လို့အားထုတ်ရတယ်ဇံတစ်ပါးရရင်ကိုပဲနိဝရဏကင်းတော့တာပါပဲအဲဒီနိဝရဏကင်းတဲ့အချိန်မှာဇံဝင်စားလိုက်ဝိပဿနာရှိလိုက်ဇံဝင်စားလိုက်ဝိပဿနာရှိလိုက်ဆက်ရှုသွားနိုင်ပါလေဇံရအောင်အားထုတ်နေတဲ့ဇံရဲ့နည်းတွေဥစ္စာရသမားတွေရအောင်အားထုတ်ရမယ်အဲ့ဒါတော့လည်းအာမထုံနေလို့ရှိရင်တော့ဝိပဿနာအစပြီးအာထုရတယ်သုဒ္ဓဝိပဿနာရည်ကနေရတာဝိပဿနာအစပြီးအာထုရဘယ်လိုအာထုရတော့လဲသတိပဋ္ဌာန်ဒေသနာတော်မှာဟောရတဲ့အတိုင်းပါပဲကာယ ानु ပဿနာဝေဒနာ ानु ပဿနာစိတ်ဓာ ानु ပဿနာဓမ္မ ानु ပဿနာဒီလေးခုတည်းကမိမိအသိဉာဏ်ရတဲ့ ानु ပဿနာအစပြီးတော့အာထုရုံမှာပဲများအချင်းတော့ကာယ ानु ပဿနာကိုမူရရအစပြီးတော့ရှင်းရတာများအချင်းသိဉာဏ်ရတတ်ပါတယ်အဲကိုမူရဖြစ်တိုင်းမှမှန်စွာသိရမည်ကိုမူရဖြစ်တိုင်းတိုင်းသိရအဲဒါခာနုပဒနာတိပ္ပံအချင်းချင်းကိုဘုညာဆံဖို့စီထားပါလေဒါလေးဆိုရမယ်ကိုမူရဖြစ်တိုင်းမှဖြစ်တိုင်းမှမှန်စွာသိရမည်မှန်စွာသိရမည်ကိုမူရဖြစ်တိုင်းမှဖြစ်တိုင်းမှမှန်စွာသိရမည်မှန်စွာသိရမည်ကိုမူရဖြစ်တိုင်းမှဖြစ်တိုင်းမှမှန်စွာသိရမည်မှန်စွာသိရမည်ကိုမူရဆိုတာဟာဘယ်လိုဟာလဲတော့ဆိုတတိပဒသနာတော်ဟောထားတယ်အရိယဘုရားလေးပါးစသည်ဟောထားတယ်သွားရင်သွားလာသိရမယ်သွားနေတဲ့မိညာပြောပြီးသွားနေတဲ့ရှုပြီးသိရတယ်ထိုင်နေတဲ့ဘုသူတ္တရာနဲ့ဆင်ញံရောင်နေတာကလည်းမဟုတ်သေးဘူးဆိုတော့သွားနေရင်းကိုသိရမှာသွားနေစေကိစ္စတော့သွားနေစေသွားစေမှာသွားတာကိုသိရရဆဲမှာရတာကိုသိရတိုင်းနေနဲ့အဘိဓမ္မာသုတ္တအားဖြင့်စဉ်းစားဖြစ်နေလည်းပဲဖြစ်တော့လည်းဖြစ်တာပါပဲဒါပေမဲ့ဝိပဿနာဖြစ်တယ်လို့မဆိုနိုင်ဘူးသွားခြင်းနဲ့စိတ်ကြောင့်သွားရုပ်ဖြစ်တဲ့ဒုထိုက်တာနဲ့သူဖြစ်ပြီးပြင့်နေတဲ့ဥပတိဉာဏ်နဲ့ခန္ဓာမျက်စိဖြစ်ပြနေတဲ့မမြင်တဲ့တရားတွေပဲအဲဒီလိုဘုသူရနဲ့ဆင်ခြင်သူကမှားတယ်တော့ပြောနိုင်တယ်ဒါပေမဲ့လို့အဲ့ဒါကဝိပဿနာဖြစ်တော့မှဖြစ်ပါဝိပဿနာဖြစ်ကတော့သွားခြင်းမှာကိုရှိရမှာဒါကြောင့်ကိစ္စတော့အဲတစ္ဆုတ်ပါဟောတဲ့ပစ္စည်းနဲ့အတ္တပစ္စည်းနဲ့တူတာမြတ်စွာဘုရားဟောတာသွားစင်မှာသွားတာကိုသိရမယ်ရက်စင်မှာရတာကိုသိရမယ်ထိုင်စင်မှာထိုင်တာကိုသိရမယ်လဲလျောင်းတယ်မှာလဲလျောင်းတာကိုသိရမယ်သုံးခုသောကိုမူရာကျုစင်မှာအဲ့ဒီကိုမူရာသိရမယ်ကိုယ်ရင်ကိုယ်ရဆိုင်ရင်ဆန်းအစားလိမ့်ချင်းအကုန်လုံးမှာပဲဒေသနာလဲတော့အကုန်လုံးပဲဟောနိုင်မလဲမျက်စိမိတာဖွင့်တာတွေလည်းပါတာပဲဒါတွေလည်းအကုန်လုံးရှိရမှာကောင်းမှုငါမောတာတွေလည်းပါတာပဲအစားဖွင့်တာပိတ်တာတွေလည်းပါတာပဲအကုန်မူရတဲ့ဝိညာဉ်အကုန်လုံးပဲသိရမယ်အဲ့ဒါလည်းသိဖို့ရည်ကြည်ပါရဲ့အဲဆောရဏတရားတွေပါလေတော့ရှင်းပြီးတော့မပြောနိုင်ဘူးရှင်းဖို့ကရှင်းပြီးဘူးပါအဲ့တော့အကုန်မူရတဲ့စိတ်မူရဒေသနာမှာတော့ဝေဒနာဝေဒနာနုပါဒနာဒုတိယဟောတာပါဒါမှလည်းကိုယ်နဲ့စိတ်နဲ့ဒီကုကထင်ရှားနေတာဘုန်းကြီးကတော့ကိုယ်မူရပြီးစိတ်မူရသံဖို့ကလေးသိရတဲ့စိတ်မူရဒီတိုင်းမှမှန်စွာသိရမည်ဆိုရမယ်စိတ်မူရစိတ်မူရဖြစ်တိုင်းမှဖြစ်တိုင်းမှမ
န်သွားပြီယာနီသံသရာသိမှုယာစိတ်တိုင်းမှာစိတ်တိုင်းမှာမန်သွားပြီယာနီသိမှုယာသိမှုယာစိတ်တိုင်းမှာစိတ်တိုင်းမှာမန်သွားပြီယာနီမန်သွားပြီယာနီအကုန်မူယာကထိုင်းနေတာကဆိုနေတာကထွက်ကုန်မူယာကထိုင်းနေတာကဆိုလို့ရှိရင်ထိုင်းနေထိုင်းနေကိုယ်ထဲမှာစိတ်နဲ့စားပြီးတော့မှန်နေကိုယ်ထဲကတောင်းတာတင်းတာအဲဝါယောဒအဲ့ဒီဝါယောဒကိုသိနိုင်လာပါပဲဒါပဲမလို့ထိုင်းနေထိုင်းနေတခုရမှတော့လွဲတယ်စိတ်ကျဲတယ်ပဲလို့ဆိုလို့ရတယ်ထိုင်းနေတခါမှလည်းတော့ကြမ်းမထိုင်းနေတခါမှကျဲကျဲမှလည်းရအဲ့ဒီတော့သမာဓိရဲ့ဝိရိယနဲ့မညီမညာပဲဖြစ်ပြီးတော့နေရတယ်ဒါတော့မဖြစ်အောင်တော့ဘုန်းကြီးတွေကအသက်ရှူတိုင်းကြိုက်တိုင်းဘိုက်ကနေပြီးတော့ဖောင်းနေလာလိုက်ပင်ကြသွားတဲ့ခါရတော့ထင်ရှားအာနာပါနရှင်ဟောတာအာနာပါနရှင်လည်းမဖြစ်ဘူးလို့ဘုန်းကြီးကမကောင်းပဲပါဘူးဒါပဲမလို့အနာဘာနာကတော့ဝိသုရိမနာသမထပိုင်းကိုအရင်ကပြုပြီးတော့ဖွင့်ပြထားပါတယ်သမထကဇံရပြီးတော့မှအဲ့ဒီဇံဝင်စားလိုက်ဝိပဒနာရှုလိုက်ဇံဝင်စားလိုက်ဝိပဒနာရှုလိုက်တို့ရှုရညွန်ပြထားတယ်ဒါကြောင့်အဲ့ဒါကိုညွန်ပြပဲနဲ့ပို့ပြီးတော့လည်းသင်ကြားတဲ့ဘိုက်ကဖောင်းတာပင်တာအစားညွန်ပြနေတာအခုတော့ရန်ကုန်မှာဘုန်းကြီးဟောပြောလာတာနေပေါင်း26နှစ်ကျော်ပါပြီကျော်ရတယ်မှာတရားထုတ်ပြီးတော့ယောဂီတွေအများကြီးရှိနေကြဘူးတဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိနေတယ်တရားစာအုပ်တွေလည်းကြည်ပူးတဲ့ပုဂ္ဂိုလ်တွေအများကြီးရှိနေတော့သိပြီးတော့ကျေချက်ပြောကြမလို့ပါဘူးဖောင်းတယ်လားလည်းခါဖောင်းတယ်ပိန်ကြပါလည်းခါပိန်တယ်ကိုမူရအောင်ဖောင်းစားကဖောင်းဆုံးတယ်အောင်ပိန်စားကပိန်ဆုံးတယ်အောင်သင်ကြားလိုက်ပြီးတော့ရှုနေရအဲဒီတော့ဖောင်းတယ်ပိန်တယ်ရှုနေရင်စိတ်ကူးဖြစ်လာလို့ရှိရင်အဲဒီစိတ်ကူးဖြစ်ရမှာတော့ကောင်းတဲ့စိတ်ကူးဖြစ်ဆိုးတဲ့စိတ်ကူးဖြစ်စိတ်မူရရင်ဒီနေ့ရကြည့်ရမယ်အဲဒီတော့ရှုနေရင်လည်းဝေဒနာဆိုတာလည်းပေါ်ရတယ်ဝေဒနာဆိုတာစပြီးရှုပါသမှာဒုက္ခဝေဒနာစပေါ်တယ်ဒုက္ခဝေဒနာကတော့တိတ်မပေါ်ရဘူးဥပေက္ခဝေဒနာတွေရှိနေမှလည်းတိတ်မွေ့နေလို့ရှုပါမလွယ်ဘူးဒုက္ခဝေဒနာကတော့ထိုင်းနေတာတော့လေးကြားလာလို့ရှိရင်ညောင်းတာနဲ့ပူတာနဲ့နာတာနဲ့ကျင်းတာနဲ့ခက်ခဲတာနဲ့ရတာနဲ့အခုကတော့ပေါ်လာတယ်တရားအာထုတ်စကျူကာသာဆိုလို့ရှိရင်10မိနစ်လောက်15မိနစ်လောက်ဆိုရင်ကိုယ်ပဲညောင်းတာပူတာတွေမခံနိုင်တာတွေပေါ်လာတာပဲအဲ့ဒါလေးတွေရှုရမှန်းရယ်ညောင်းရင်ညောင်းနေရစိုက်ပြီးတော့ညောင်းနေပူလို့ရှိရင်ပူတယ်ပူတယ်နားလို့ရှိရင်လည်းနားတယ်အဲ့ဒီနေရာတွေစိုက်ပြီးညောင်းတဲ့သဘောပူတဲ့သဘောနားတဲ့သဘောခံခဲ့တဲ့သဘောလေးကိုလက်နဲ့ကန်ကြည့်တယ်လို့သိချာစိုက်ပြီးတော့ရှုရတာဟိုအဆိုးလေးရင်မဟုတ်ဘူးလက်နဲ့ကိုကန်ကြည့်တယ်လို့သိချာရှုရတယ်အဲ့ဒီတော့ရှုလို့ရအဲ့ဒါဒုက္ခဝေဒနာရှိပုံ။အဲကိုယ်ထဲမှာအတွေ့အကြုံတော့ဒုက္ခဝေဒနာလည်းရှိပါတယ်။စိတ်ထဲမှာသိနေတာသိတဲ့ကဒေါမနကဝေဒနာဒုက္ခဝေဒနာလည်းရှိပါတယ်။စိတ်ထဲမှာသိချင်လားချမ်းသာတာဒေါမနကဝေဒနာဒုက္ခဝေဒနာလည်းရှိပါတယ်။ဥပေက္ခဝေဒနာလည်းရှိတယ်။အဲဒီဝေဒနာ၃မျိုးရှိနေရမှာဖြစ်ပေါ်တဲ့ဝေဒနာရှိရမယ်ဆိုတာဘုညေဆောင်မှုစီရပါတယ်။ကောင်းဆိုးလတ်ပါဝေဒနာအကောင်းရဲ့အဆိုးရဲ့အလတ်အကောင်းဆိုတာကဒုက္ခဝေဒနာအဆိုးဆိုတာကဒုက္ခဝေဒနာအလယ်အလတ်ဆိုတာကဥပေက္ခဝေဒနာအဲဒီဝေဒနာ၃မျိုးကတည်းကဒီဆိုင်နဲ့သုံးခုလုံးတော့မပေါ်ဘူးတစ်ခုချင်းတစ်ခုချင်းပေါ်တာပဲဘောရကိုရှိရမယ်ဘောရကိုသိရမယ်ဆိုတာသမုဒ္ဒိရပါတယ်ကောင်းဆိုလဘဝေဒနာပေါ်ရသိရမည်ဆိုရမယ်ကောင်းဆိုလဘကောင်းဆိုလဘဝေဒနာပေါ်ရသိရမည်ပေါ်ရသိရမည်ကောင်းဆိုလဘဝေဒနာပေါ်ရသိရမည်ကောင်းဆိုလဘဝေဒနာပေါ်ရသိရမည်အဲဒီတော့ဖောင်းနေပိန်နေထိုင်နေအထီးနေနေကြတဲ့ကတည်းဘာသာပေါ်ရလိုက်ပြီးတော့မှအဲဒီတော့မှတ်နေရင်သဘောတရားတွေသင်ကြလာရင်အဲဒီသဘောတရားတွေလည်းရှိပါလေသဘောတရားတွေကအနန္တကျဲပါလေတတိယဒေသနာမှာ၅ပိုင်းခွဲကြပြီးတော့ဟောထားတယ်အဲနှစ်တက်တဲ့ဇာကဖြစ်ရင်အဲဇာကလည်းမာစိတ်ကြက်တဲ့ဒေါသဖြစ်ရင်အဲဒါလည်းမှားရမယ်ဒါဓမ္မသဘောတရားတွေပြီးတော့ရုပ်ရဲ့ဝေဒနာရဲ့စိတ်ရဲ့လို့မထင်ကြတဲ့နဲ့တဏှာမြင်မှုကြမှုနေရာဖြင့်ပေါ်လာတဲ့အခါလဲအဲဒါလည်းပဲဓမ္မသဘောတရားပဲဒါဆက်ကုံစပဒနာတိရူပိစပဒနာတိစတွေကဓမ္မနုပဒနာထဲမှာဟောထားပါတယ်အဲဒီတော့ကောသဘောတရားချင်းပေါ်ညာတဲ့အဲဒီတော့သဘောတရားတွေချင်းပေါ်လာလို့ရှိရင်အဲဒီသဘောတရားကိုလည်းပိုင်းချပြီးတော့သိရမယ်သိအောင်ရှင်းရမယ်ဒါလို့ဆိုလိုပါတယ်အဲဒီဆောင်ပုံလေးလည်းဆွေးရမယ်
သဘောတရားသဘောတရားသင်္ဘောညာသင်္ဘောညာပိုင်းခြားသိရမည်ပိုင်းခြားသိရမည်သဘောတရားသဘောတရားသင်္ဘောညာသင်္ဘောညာပိုင်းခြားသိရမည်ပိုင်းခြားသိရမည်သဘောတရားသဘောတရားသင်္ဘောညာသင်္ဘောညာပိုင်းခြားသိရမည်ပိုင်းခြားသိရမည်အဲဒီပရိသတ်ဒေနာတော့အရကိုမူရစပြီးတော့ဖြတိုင်းဖြတိုင်းနဲ့လိုက်ပြီးတော့ရှုရရှုကစတော့စိတ်ကမငြိမ်သာပြေပါခုနကပြောခဲ့တဲ့နိဗ္ဗာန်ကြီးကထွက်ပါတယ်နှစ်သက်စရာအယုံစီကိုလုံးနေကြ၊ကိုင်းနေကြ၊ကြံနေကြ၊စိတ်ကူးနေကြအဲ့ဒီစိတ်ကူးတွေဖြစ်ပါတယ်အဲ့ဒါတွေမှတ်ရတယ်ရှုကကိုယ်စိတ်ကိုစွာမသိပဲနေပါလားအောင်မင်းလည်းမသိဘူးစိတ်တွေသွားကျင်နေသွားနေတာတေချာတရားတို့ကြီးမှစိတ်တွေဟိုကြီးတွေကြီးနေမှသိရတယ်ချင်းချင်းကြီးမှဆိုလို့ရှိရင်ဘုရားရှိခိုးတဲ့ခါကလာကိုရတဲ့ဘုရားရှိခိုးလေးနဲ့ရုပ်ပြီးရှိခိုးနေတဲ့ခါစိတ်တွေဘယ်သွားနေလဲဆိုတာစဉ်းစားခြင်းကိုအနံ့ပေါ်ပါလေ။ကိုရတဲ့ဘုရားရှိခိုးကျင်းနေတဲ့ဘုရားရှိခိုးနဲ့ကရုပ်ဆိုပြီးဘုရားရှိခိုးနေရင်အဲ့ဒီဘုရားရှိခိုးအလုံးတိုင်းအလုံးတိုင်းဘုရားအာယုံပြုမိလို့ရခင်းနေတရုပ်ကိုခင်းနေတဲ့ဘုရားရှိခိုးနေရင်ဟိုမှာစိတ်တွေတခြားသွားပြီးတော့နှုတ်ကရနေတာနဲ့ဆုံးကနေကြမှာပဲတတိယတော့ဒီလိုဖြစ်တတ်တယ်သူက။ဘုရားရှိခိုးလဲခါလဲဒီတိုင်းပဲ။သမားရီအာမကောင်းသိခင်ဆိုလို့ချင်းစိတ်တွေဟိုသွားပြီးသွားသွားရဲအဲဒီသွားတဲ့စိတ်တွေကိုရှုမှတ်ရတယ်အဲရှုမှတ်လိုက်ရတယ်ဒီတိုင်းဒီတိုင်းစိတ်တွေရှုမှတ်ရှုမှတ်ပြီးတော့ကောင်းနေပိန်နေထိုင်နေထိတဲ့စသဖြင့်ပေါ်ရပေါ်ရကိုအဲထင်ရှားရတော့မူရင်းမှတ်နေကြတော့ပြန်ပြီးတော့မှအဲဒီကရှုမှတ်နေရရှုပါပါများလာတော့စိတ်တွေကတခြားမသွားတော့ဘူးသူစားတော့ဟန်ကြတယ်စိတ်ဆိုတာမရှုလို့မပွားများလို့မနိုင်နေတာပဲရှုလို့ပွားများလို့ရှင်စိတ်ကလေးကနိုင်နေတယ်ဘယ်မှမသွားတော့ဘူးမာရမာရအောင်လေးမှလည်းစိတ်ကလေးကတည်တယ်ဟောဖောင်းလိုက်တာနဲ့ဖောင်းနေလို့သိရတယ်ပိန်နေပိန်နေလို့သိရတယ်အဲထိုင်တာကတော့အများကြီးနေထိုင်နေလို့သိရတယ်ဖောင်းနေပိန်နေထိုင်နေသိတယ်ခါကသူကအံကြတနည်းအားဖြင့်ဝေဒနာလေးပေါ်လာလို့ရှင်နေတယ်ပေါ်လာလေးခါလည်းသိတာစိတ်ကူးလေးပေါ်လာလည်းသိရတယ်အဲသူကပေါ်လိုက်ပေါ်လိုက်နေသူ့အာယုံနဲ့သူ့အသည့်နဲ့အညာကိုင်းပြီးတော့နေအဲ့ဒီအချိန်မှာခာမိသနာအစာရဏိဝရဏတွေအလုံးလုံးမဖြစ်ပဲနေပါလေဖြစ်ရင်လည်းဒီချိန်တစ်ခါဖြစ်တာနဲ့မှတ်လိုက်ရင်ကျင်းကျင်းသွားတာပဲသမာဓိဝိပဿနာရဲ့အနှောင့်အယှက်မဖြစ်တော့ဘူးတဲ့အဲ့ဒီခါကာလမှာစိတ်တဝိတ္တိဖြစ်တယ်စိတ်ဆင်ကျဲစိတ်ဆင်ကျဲတဲ့အချိန်မှာယုံနာနှပါအပိုင်းချပြီးတော့သိတာပဲသူတိုင်းမှတိုင်းမတိရတဲ့အာယုံယုံနဲ့ပထမရှုရတာကများသောနဲ့ရုပ်ပဲရှုရတာများတယ်။ပြည်ပြာအာယုံယုံနဲ့ရှုပြီးပြီးတော့နေတဲ့နာနဲ့ဒီနှစ်ခုကိုဖောင်းနေဆိုရင်ဖောင်းတယ်လာတဲ့ယုံနဲ့အဲရှုပြီးလိုက်တဲ့နာနဲ့ဒီနှစ်ခုရှိတာပဲဖြစ်ဖြစ်မရှိဘူး။အဲပိန်တယ်လို့မှတ်တဲ့အခါလည်းပဲပိန်ကြတဲ့ယုံနဲ့ရှုပြီးတာဒီနှစ်ခုရှိတာပဲဖောင်းနေပိန်နေဆိုတာအမ ारी အားကောင်းလာတဲ့ခါကျတော့ဗာရီသိနေတော့ဆိုတော့ဖိုက်ထဲကတောင်းလာတယ်၊ကျင်းလာတယ်၊တွန်းကန်လာတယ်၊လှူရှားလာတယ်ဘယ်လိုသိပါလဲ။ဒိနေဆိုလို့ရှိရင်ရော့လာတယ်၊အဲလှူရှားလာတယ်ဒါပဲသိနေ။အဲဒီတော့ဖောင်းတယ်လို့သိတာရုပ်သိတာပဲ။ရှုတင်ရှုလိုက်တဲ့ရုပ်ပဲ။ဥပါရဏနဲ့ခန္ဓာငါးပါးရှုရမယ်တဲ့ဒီမှာ။ရှင်ရှင်သာရိပုတ္တရာဟောထားတယ်ဥပါဒณะခန္ဓာ၅ပါးရှိရမယ်ဥပါဒณะခန္ဓာ၅ပါးအကြောင်းမနေ့ကမြင်သက်ခဏတော့ပြောပြီးဒီရင်ခဏလေးတော့လည်းခဏညပြောလို့ဖြစ်ပါဘူးအဲ့ဒါကြီးပြောနေတရားပြီးမှမဟုတ်ဘူးအဲခေါင်းနဲ့ပိန်နဲ့မှတ်တဲ့ခါကလားကိုယ်တည်းကအတွေ့အထိပေါ့တွေ့ထီရတွေ့ထီရတဲ့အာယုခေါင်းနဲ့ပိန်ရဆိုတော့တောက်နာတင်းနာတွန့်ကန်နာလှူရှားတာဝါယောဓခေါ်ရဲဝါယောဓအတွေ့အထိမှတ်နေတာပဲအဲ့ဒီအတွေ့အထိသိတာလေးလည်းတစ်ခါတစ်ခါပေါ်ရပါတယ်။အဲသိရဲ့စိတ်ရဲ့တရားဌာနကိုရုပ်ကိုကြည်ရုပ်ဒါလည်းပဲကိုယ်ကတည်းကနေပြီးစဉ်းစားတဲ့အခါအဲ့ဒါလည်းပဲပေါ်တယ်ကွာ။ဘုမာလည်းညှိုးနဲ့လည်းမလည်းထိပြီးတော့နေတဲ့အခါမှာထိရဲ့ထိရဲ့တော့မှတော့လည်းညှိုးဘက်ကနေပြီးအာရုံပြုပြီးမှတဲ့အခါလည်းညှိုးကအတွင်းဘက်ဖြစ်ပြီးတော့လက်မကအပြင်ဘက်ကလာပြီးထိနေတယ်လို့ပြောတင်ကြတယ်လက်မကနေပြီးစူးလိုက်မှလို့ရှိရင်လက်မကအတွင်းကဖြစ်ပြီးလက်ညှိုးကအပြင်ကနေရှင်ရတယ်။မှားကောင်းနေတဲ့ကမှန်ခွဲရတယ်။ပဂရိပုဂ္ဂိုလ်ဒီနေ့တော့ဖက်ပါလေခွဲဖို့ရဟိုဘက်ဒီကမခွဲနိုင်ဘူးလို့သာ။အဲဒါကိုကြီးရုပ်ကိုသိတဲ့ခါလဲရှိရဲ့။ထိတိတာသိတဲ့ခါလဲရှိရဲ့။များသောအားဖြင့်တော့ခေါင်းသာပိန်သာနဲ့မှတ်တဲ့ခါကလားတောင်းတာတင်းတာတွန့်ကန်တာလို့ရှိရတာဝါရောဓသိနေတာပါပဲ။အခါတရံကြခေါင်းသာပိန်သာမှရင်အပူဝေးတဲ့ပေါ်ချင်းပေါ်တယ်။
အဲဒီသောတာပြီးတာပဲသခါပြန်ကြတော့အဲကျန်းကျန်းထန်ထန်တွေ့တာရှိတာလေညွန်းညွန်းညံ့တွေ့တာရှိတာလေဒီလိုအားလေခင်ဗျားလက်ကရှိပါတယ်အဲဒါကတော့ပထဝီရကိုသိတာပဲပထဝီအတွေ့ဒေသောဝါရောအတွေ့ဒေသောအတွေ့အဲဒီအတွေ့အထိတွေကိုသိနေတာပဲသခါပြန်ကြတော့အဲ့ဒီအတွေ့အထိအထူးကြီးမင်းပြီးတော့ဆိုထိုင်းတဲ့တော့ဆိုဆွတ်တဲ့တော့အရေးတော်တွေလည်းထင်ရှားလက်ကရှိတယ်အဲ့ဒါအာဘောဓာအာဘောဓာတော့ကာယဝိညာဉ်နဲ့ထိသိပြီးသိရတာတော့မဟုတ်ဘူးဒါပေမဲ့လို့ကာယဝိညာဉ်နဲ့ထိသိပြီးသိရတဲ့ပထဝီအထုဒေသောအထုဝါယောအထုအထုအချင်းနဲ့ပထဝီနဲ့ဝါယောအထုတွေပေါ့လေဆိုထိုင်းတဲ့ဘောနေရာချင်းအဲဒီလိုသိရတယ်ဒါကြောင့်အာဘောဓာကိုကာယဝိညာဉ်နဲ့ထိသိခြင်းမရှိဘူးဆိုရင်လည်းထိသိရတာနေပြီးထင်ရှားလာပါလေအဲဒီတော့ဘောင်းနဲ့ဘိန်းနဲ့ထိုင်းနဲ့ထိရဲစသဖြင့်ရှုမှားပြီးတော့နေရင်ရှုတိတရားအာယုံကတည်းကရှုတိရဲ့စိတ်ကတည်းကကွဲလာတယ်။သာဝိဇ္ဇနာသဘောချင်းဆင်ញင်းနေတာအရှင်းသာပေါ့။သိရတရားသိရတဲ့ကျဆိုတာလွယ်လား။ဒါပေမဲ့လို့အဲ့ဒါကကိုယ်တိုင်သိတာမဟုတ်ဘူး။ရှုမှားကတာပုံပေါ်မှာဆိုရင်ဖောင်းနေလို့မှလိုက်ဖောင်းတာနဲ့သိရတယ်တယောက်တည်းဖြစ်နေတာပဲ။ဖောင်းတာလည်းငါသိတာလည်းငါ။ဘိညာဉ်မှရင်ဘိညာဉ်လည်းငါသိတာလည်းမှ။ထိုင်နေမှလို့ရှိရင်ထိုင်နေလည်းငါသိတာလည်းငါကြည့်တယ်မလို့ကျင်ထိတာလည်းငါသိတာလည်းငါဒီလိုငါတယောက်တည်းဖြစ်နေတာလေအကွဲဘူးဆိုတာဘောင်းနာကပဲပိန်တော့ပိန်နာကပဲဆုံးဖောင်းတာဖောင်းနာနဲ့ပိန်နာနဲ့ပဲတခုတည်းဒါလိုပဲဖြစ်နေအဲ့ဒီတမားကြီးကောင်းလာတော့သိတာဝိသုဒ္ဓိဖြစ်တဲ့အခါကျတော့ညာကဖြစ်လာတယ်ဘာမှဆရာသမားကြီးဟောရတာမဟုတ်ဘူးယောဂီပုဂ္ဂိုလ်တွေသူကသူပြီးလာတာဖောင်းနေမှာလည်းကဖောင်းနာကတခြားသိတာကတခြားဒိနေမတကပိန်နာကတခြားသိတာကတခြားဒီလိုကွဲရပြီးသိတာလေဖောင်းနာကဘာလဲဆိုလို့ရှိရင် तू ကအာယုံပြူတာမသိတာလေရုပ်တရားလေမသိတာကဘာလဲဆိုရင်အာယုံပြူတာလေ तू ကနန္တရားလေနေတော့ဖောင်းနာနဲ့ရှုတဲ့ခါကာလမှာဖောင်းနာနဲ့ပိန်နာနဲ့ကိုကွဲသွားလို့ရှိရင်ရုပ်နဲ့နာကွဲတာပဲမဟုတ်လားဟမ်ရုပ်တရားနာတရားကိုခွဲကြပြီးတော့သိတာပဲဖောင်းနာဆိုတာကရုပ်လားနာလားလို့မင်းဘယ်နဲ့ပြောမလို့ရောက်ပါခင်ဗျာမသီရာကယုလနာလားလို့မင်းဘယ်နဲ့ပြောလို့ရောက်ပါခင်ဗျာအဲယုနဲ့နာလားပဲအဲ့ဒါသူတာအကြမ်းနေအချင်းလည်းဒီလိုခွဲပြောလို့တော့ဖြစ်ပါတယ်ဒါပေမဲ့လို့တကယ်ရှုမှတ်တဲ့ယောဂီမှာရှုမှတ်နေရင်လည်းကွဲလာမှာအဲ့ဒီဥစ္စာဒီတိုင်းပဲကွဲပါပဲအဲမသီရာတရားမှတ်တည်နေတာတခြားဒီနှစ်ခုရှိတာပဲအစတုန်းကတစ်ခုတည်းတယောက်တည်းဖြစ်နေတာအခုနှစ်ခုဖြစ်လာအဲနှစ်ခုဖြစ်ပြီးတော့ငါရဲ့လို့ဆွဲလာပြန်ရှိဘူးဖောင်းတက်လာတာလည်းပဲဒုက္ခိုက်တာနဲ့သူပေါ်ပြီးတော့ပြီးသွားတာလေမှတ်ပြီးတာလည်းဒုက္ခိုက်တာနဲ့သူပေါ်ပြီးပြီးသွားတာအဲ့တော့အရှင်သာဝကတီးနေတဲ့ငါးကောင်ရဲ့တရားမှာဆွဲလာပြန်ရှိဘူးဒါကတော့အကျမ်းမြင့်မဲ့ရှိသေးတယ်နောက်နာကြမှာအိစ္ဆဒုက္ခအနာတ္တပြီးတဲ့ခါကျမှတိုင်မဲ့နေအနာတ္တညာဖြစ်တယ်အခုကတော့တိုင်မဲ့ညာအကျမ်းစားပါပဲအဲ့ဒီယုံနာနာပိုင်းခြားတည်ရဲ့နာမရူပပြည့်စုံညာဖြစ်တယ်အဲ့ဒါဘယ်ကလာတုန်းဆိုသင်္ဆာငါးပါးကုန်သောဥပါဒဏ်ရဲ့ခန္ဓာဥပါဒိုင်းအာယုဖြစ်သောခန္ဓာတို့ကိုဝါဆွလနိုင်သောခန္ဓာတို့ကိုဆွလနိုင်သောယုတ်တရားစုနာတရားစုတို့ကိုယောနိတံဒီမာနမအရေမနတိခါတာဗန္နလုံးသွင်းရွှေကုန်၏လို့ဒီတော့မှာဟောထားတဲ့အတိုင်းဥပါဒနဲ့ခန္ဓာ၅ပါးတည်းကတရားတွေပဲဗာဒီတော့ဆိုဖောင်းနေလို့ရှင်းလိုက်တာချိသိရတဲ့တောင်းနေလောက်ကြမှုကယုတ်တရားဆိုတော့ယုတ်ဥပါဒနဲ့ခန္ဓာမဟုတ်လားဒါယုတ်ဥပါဒနဲ့ခန္ဓာမကျွမ်းပါလေပုဂ္ဂိုလ်များဖြင့်တခါတရံကိုယ်ကိုယ်ကိုစဉ်းစားကြည့်ရင်ဘာကြီးတက်လာလိုက်ကြသွားလိုက်ငါပဲဒီလိုဆွဲလန်းနေအဲဒီလိုဆွဲလန်းတော့ဒါဥပါဒနဲ့ခန္ဓာခေါ်တာအဲဒီဖောင်းလိုက်ပင်လိုက်နဲ့တုတ်ချနေတဲ့ဘိုက်ကလည်းပဲအများကြီးတည်နေတယ်လို့ထင်နေတယ်အများကြီးတည်ပြီးတော့နေတယ်လို့ထင်နေတယ်ပြီးတော့ကိုယ်ပိုင်နဲ့ကိုချမ်းသာနေတယ်လို့လည်းထင်တယ်ပြီးတော့နေတာတိုင်းတိုင်းကြည့်နေတဲ့ခါကာလကျရင်အဲကောင်းနေထင်ပြီးတော့တာနေတဲ့မှုလည်းဖြစ်တာပဲအဲဒါကောင်းနေထင်ပြီးတာနေတဲ့သားကတဏှာဆွဲပုဂ္ဂိုလ်သားတစ်ပါးအနေနဲ့ငါပဲလို့ထင်ပြီးဆွဲလန်းသားကဒိဋ္ဌိဆွဲအဲတဏှာဥပါဒနဲ့ဒိဋ္ဌိဥပါဒနဲ့ခုဆွဲလန်းနိုင်တဲ့တရားအဲဒီဆွဲလန်းနိုင်တဲ့တရားရှုရမယ်လို့ရှင်သာရိပုတ္တရာဟောတာလေဒီတော့မှလည်းမဟုတ်ပါဘူးဒီပြင်သုတ်ပေါင်းများစွာဒီအကုန်လုံးဒီလိုကြီးရပါပဲဒုက္ခသစ္စာတရားရှုရမယ်ဆိုတော့ဥပါဒနဲ့ခန္ဓာ၅ပါးပဲဥပါဒနဲ့ခန္ဓာရှုရမယ်ဆိုတော့ဒုက္ခသစ္စာတရားအတူတူပဲအဲလိုဟောတာလည်းသုတ်တယ်အများကြီးပါတယ်အဲဒါဖောင်းနေပိန်နေလည်းရှုမှတ်နေတာဥပါဒနဲ့ခန္ဓာ၅ပါးတည်းက
တင်စားတဲ့တရားကိုရှုနေတာ။ဒါကစိတ်ကူးရဲ့ဆိုတာစိတ်ကူးလေးရှုလိုက်ကြတာဒါလည်းဥပါဒဏ်နဲ့ခန္ဓာ၅ပါးပဲ။စိတ်ကူးတဲ့အခါကျတော့ဘာကဘုထင်ရှားတာတုံးဆိုအဲစိတ်ကူးတဲ့စိတ်ကလေးကဘုထင်ရှား။အဲဒါဝိညာဉ်ဥပါဒဏ်နဲ့ခန္ဓာကသူကပုံပြီးထင်ရှားတယ်။အဲ့ဒါလည်းမရှိလို့ရှိရင်အဲ့ဒီစိတ်ကလေးကိုငါအနေနဲ့ထင်မှတ်တယ်။ငြိမ်းရန်ဒီနေလည်းထင်မှတ်တယ်။အဲစိတ်ကောင်းလေးဆိုလို့ရှိရင်ဖြင့်ဝမ်းသာပြီးအာယုံလေးစိတ်ကူးတာဆိုလို့ရှိရင်ချမ်းသာတယ်ကောင်းတယ်ဒီလိုလည်းထင်နေတယ်။အဲတဏှာနဲ့ဒိဋ္ဌိနဲ့ဆွဲလန်းတာတဲ့အဲ့ဒီလိုဆွဲလန်းနိုင်တဲ့တရားဖြစ်တဲ့အတွက်ကြောင့်စိတ်ကူးတွေလည်းစိတ်ကူးရဲ့စိတ်ကူးရင်ရှိရတာ။အဲကိုယ်လည်းညောင်းလာကုသနာကကျင်နာကဲခဲတာဒုက္ခဝေဒနာတွေရှိပြန်နေတာဝေဒနာဥပါဒနဲ့ခန္ဓာပဲ။မရှိလို့ရှိရင်အဲ့ဒီညောင်းတာပြုတာနာကျင်ခဲ့တာငါပဲငါစားအကောင်းနေတာအခုညောင်းလာတယ်အခုပူလာတယ်အခုနားလာတယ်အခုခံခက်လာတယ်ငါပဲလို့ပြောချင်းနေတယ်ဒါဒိဋ္ဌိနဲ့ဆွဲလန်းတာပဲအဲအတွေ့အကြုံလေးကြတော့ကိုနှစ်သက်သားရတယ်ခဏနဲ့ဆွဲလန်းတာပဲအဲ့ဒီလိုဆွဲလန်းခွင့်မရအောင်လို့ညောင်းနိုင်ပူနိုင်နားလည်းကျင်နေခံခက်တိုင်းဒုက္ခဝေဒနာလည်းရှိရတယ်အကောင်းတွေ့လေးတင်တွေ့တဲ့ခံဒုက္ခဝေဒနာလည်းရှိရတယ်အလေအလခံစားမှုဖြစ်တဲ့အခါကျတော့ဝေဒနာကမထင်ရှားဘူးထင်ရှားတဲ့တရားကိုရှုရပါလေ။အဲဒါဥပါဒနဲ့ခန္ဓာ၅ပါးကိုရှုရမယ်ဆိုတော့ဒီသုတ်ခြေနာတော့နဲ့အနည်းပါပဲ။ဒါတည်းကမြင်ရင်ဖြင့်မြင်တာရှုကြားရင်ကြားတာရှုအဲဒါဥပါဒနဲ့ခန္ဓာ၅ပါးလေကြီးတယ်လေ။အဲဒါရှုရမယ်အဲဒီလိုရှုရအစတော့ခုနပြောတဲ့အတိုင်းရှုသည့်တရားယုတ်ကတရားရှုသည့်နေတဲ့နာငါတရားဒီကိုယ်ထဲမှာဒီယုတ်နာရှိတာပဲ။မှတ်တိုင်းမှတ်တိုင်းဟာမှတ်သည့်တရားယုတ်ကတရားမှတ်သည့်အစိမ့်နာတရားကတရားဒါလေးနဲ့ကိုရှိတာပဲလို့ကိုယ်ကညာနေရှင်းပြီးတော့သိရင်သာညာရုပ်ကိုပိုင်းခြားသိတာဒိဋ္ဌိဝိသုဒ္ဓိပုဂ္ဂိုလ်သတ္တဝါဆွဲလန်းကင်းစင်သွားပြီတဲ့အဲဟိုအပိုင်မဲ့နေနေကြီးတော့မဟုတ်သေးဘူးဒါအစနာတယ်အနတ္တညာရှင်းမှပို့ပြီးတော့ပိုင်နိုင်တယ်အဲ့ဒီလိုသိရတာနဲ့လေဆက်ပြီးတော့ကျူးရင်တမာရင်းညာအားကောင်းလာတဲ့အကြောင်းလေးကျိုးလေးတွေလည်းပိုင်းခြားပြီးသိလာတယ်အကြောင်းကျိုးလေးတွေပိုင်းခြားသိလာတယ်အတူအရင်ဆိုလို့ရှိရင်တော့ကိုယ်ရဲ့ခါဆန်းတဲ့ခါတွေမှာပထမတော့ကိုယ်ရဲ့ရှိရင်ကိုယ်ရဲ့ဆန်းလို့ရှိရင်ဆန်းတယ်မမှတ်မိတာတွေအများကြီးပဲဓမ္မရည်နဲ့အားကောင်းလာတဲ့ခါကျတော့ကိုယ်မှကြံတဲ့စိတ်ကလေးတွေပေါ်လာတယ်ဆန်းမှကြံတဲ့စိတ်ကလေးတွေပေါ်လာတယ်ဘာဖြစ်လို့လဲဆိုညောင်းနေညောင်းနေပူတယ်ပူတယ်ဆက်ပြီးရှုမှတ်နေရင်ပြင်းရဲစိတ်ကပေါ်လာတာကိုအဲဒီနေ့ဖြစ်ရာကိုယ်ကျင်တာဆန်းကျင်တာပဲအဲဒီစိတ်ကလေးပေါ်လာအဲဒီစိတ်ကလေးကမှားရတယ်တို့ဒီပုဂ္ဂိုလ်ကဒါသူမှသူသိတာပဲတခါတက္ကမတရားကယောဂီဓမ္မတရားကဘုန်းကြီးလျှောက်တယ်အစဓမ္မဗျာလည်းတတိတော့ကိုယ်ရင်ကိုယ်ရဲ့ဆန်းရင်ဆန်းတယ်ဒီလိုမှတ်နေတာပဲတဲ့အခုကိုယ်ရင်စိတ်ကလေးကရှေ့ကပေါ်နေလို့တဲ့သူ့လည်းမှတ်ရတယ်ဗျာကိုယ်ရင်နဲ့ကိုယ်ရင်နဲ့ဆန်းရင်နဲ့ဆန်းရင်နဲ့မှတ်ပြီးမှကိုယ်ရဲ့ဆန်းတယ်ဆန်းတယ်ဒီလိုမှတ်ရတယ်လှုပ်ရှင်ရင်လည်းလှုပ်ရှင်တာလှုပ်တာဒီလိုမှတ်ရတယ်အဲ့ဒါအပူလေးဖြစ်နေလို့မှန်းနေမှန်းနေတာဆိုပြီးအဲဒီယောဂီဓမ္မတရားကဘုန်းကြီးမေးဦးတယ်ဟောကြားပါလိမ့်လားဝိညာဉ်မမြောက်ခင်လာပါပဲ။အဲ့ဒါယောဂီပုဂ္ဂိုလ်ကတကယ်ရှိမှလို့ဓမ္မရည်ညာအားကောင်းလာရင်အဲ့ဒီတော့အကြောင်းစိတ်ကလေးပါပြီလာတယ်။အကြောင်းကြောင့်အကျိုးလေးတွေဖြစ်လာတော့ဝိညာဉ်နာကအကြောင်း၊ကိုယ်ရာကအကျိုး။ဝိညာဉ်နာကစိတ်နာတရား၊စိတ်နာတရားကအကြောင်း၊ကိုယ်ရာကအကျိုး၊ရုပ်တရားကအကျိုးပေါ့။အဲဆန့်ကျင်တာ၊ဆန့်တာ၊ထိုင်ကျင်တာ၊ထိုင်ရသွားကျင်တာ၊သွားတာ၊ကြွကျင်တာ၊ကြွတာစသဖြင့်ဘုံမူရတဲ့ဒီတိုင်းဒီတိုင်းအကြောင်းကျိုးလေးတဏှာသိရင်အကုန်လုံးသိတာပဲသူညာသိရောက်လာလို့ရှိရင်ဒီတဏှာသိရင်ဟိုတဏှာကြလည်းသိတာလဲအဲကိုယ်ရဲ့ဆန်းတယ်ကိုယ်ကျင်တယ်ဆန်းတယ်သိလာလို့ရှိရင်ဖြင့်အဲလက်ဒီချီတွေလှုပ်တဲ့ခါလဲလှုပ်ကျင်တာလှုပ်တာသိတာပဲထားကျင်တာထားတာသိတာပဲထားပြီးသွားတဲ့ခါလဲပဲသွားကျင်တဲ့စိတ်ကြွကျင်တဲ့စိတ်ဆန်းကျင်တဲ့စိတ်ဒါတွေအကုန်လုံးလျှောက်ပြီးတော့သိတာပဲအဲအကြောင်းကျိုးလေးနဲ့သိဖို့ဒါကအချင်းချင်းပေါ်တယ်မရှိမှန်းမှီးတဲ့ခါရှိရဲ့မရှိမှန်းမှီးတော့အဲ့ဒီအာယုန်နဲ့စပြီးတော့အဲနေတဲ့မှုတာယာမှုတွေတော့ပဲလိုက်လာတာရှိရဲ့အဲ့ဒီတော့ခါလည်းပဲစကားချင်းမမှန်းနိုင်ရင်တော်တော်လေးကြမှာမှန်းနိုင်တဲ့ခါကျတော့တော်တော်ပြီးနေပြီဟိုမှာစိတ်ကူကအဲ့ဒီတော့မရှိမိလို့မှန်တိုင်းမသိဘူးမသိလို့ကောင်းနေထင်နေကောင်းနေထင်လို့တာယာမှုဖြစ်လာတယ်အဲတာယာနေတဲ့စိတ်ကူရေးဖြစ်လာအဲ့တာနေတဲ့စိတ်ကူဖြစ်ပြီးတော့ဘာလုံးမညာလုံးမကြံတဲ့စိတ်ကဖြစ်လာတာကိုအဲဖြစ်လာတာဒီဘာလုံးမညာလုံးမကြံတာဟာသူကဟိုတင်မဲ့ကံတော်ပဲသင်္ခါရဆိုတာကံတော်ရေအဲတဏှာကတာယာပြီးတော့ဆွဲလန်းပြီးတော့ပြုလို့ရှင်တဲ့စိတ်ကလေးတွေပေါ်လာပြုလို့ရှင်တဲ့စိတ်ပေါ်လာရင်ပြုလို့မိတာပဲပြုလို့ပြီးတော့ကံဖြစ်လာတယ်အဲ့ဒါလေးကိုရှင်းမှန်းရင်တွေ့ရတော့တို့ခါတိုင်းခါတိုင်းလဲ
မချိုးမှလည်းမသိတော့ကောင်းတယ်ထင်တာလေးတွေကိုတာအနေနဲ့ဆွဲလမ်းပြီးတော့ခေါင်းစားဖြန်းနိုင်အောင်လို့သွားလိုက်လာလိုက်ထိုင်လိုက်ထားလိုက်လှုပ်လိုက်ကိုင်းလိုက်ပြောလိုက်ဆိုလိုက်ဒါတွေလုပ်နေတာပဲဒါတွေဟာကံနေပဲဘဝအသေးကိုဖြစ်စေရတဲ့ကံနေပဲအဲဒီလိုလည်းပဲသဘောပေါက်ပါလေဟာမကြဘူးလေအဲဒီလိုဒီလိုတရားသဘောလေးကသောသောကလည်းကြားဘူးထားတော့သဘောပေါက်တာအဲ့ဒါဟာပရိသတ်သမုပ္ပါဒ်ဆိုတာဒီဥစ္စာကိုယ်တိုင်